ကိုလိုချင်းမြို့မှာပိုကားကောင်းပြီးကျန်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျန်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFON C ဒီကောင်ပွဲနဲ့ပတ်သက်လို့ရှိရင်ကျွန်တော်ကကမ်းလန်းတဲ့ပါတီတွေရတော့ဟောပေါ့ဗျာဒီ UBB ခေါ်တဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီသူကဥချမ်းမန်းတီထောင်တဲ့ပါတီပေါ့ဗျာအဲသူပါတီရဲ့နောက်တစ်ခါပြည်သူပါတီဥကိုကိုကြီးရဲ့တီထောင်တဲ့ပါတီပေါ့အဲအဲ့ပါတီနှစ်ခုကတော့ကမ်းလန်းပါတယ်ဒါပေမဲ့တကယ်တမ်းကျွန်တော်ရွေးကောက်ပွဲနဲ့ပတ်သက်လို့ကျွန်တော်စပြီးတော့လှုပ်ရှားလာတော့ကျွန်တော်ဒီ NLD ပါတီကနေရွေးကောက်ပွဲဝင်မယ်ဆိုပြီးတော့ကျွန်တော်က NLD ပါတီကိုဒီလရှိရနေရတယ်ကျွန်တော်ကိုယ်စလေလောင်းလျှောက်လာအဆူပြုတ်ပြီးတော့တင်ခဲ့တယ်ပေါ့အမှတ်နဲ့တိုင်းဒေသကြီးလွတ်တော်ကနေကျွန်တော်ဝင်ပြရင်တယ်ပေါ့ကိုယ်စလေလောင်းရွေးချယ်တာတော့ညနေအစင်မှာတော့ဒီလ73ရက်နေ့ကရွေးသွားတာပေါ့အမေရလက်ကတော့ကျွန်တော်ရှုံးပါတယ်အဲ့ချီနေနဲ့ပြီးဆုံးသွားတယ်ဟို NLD ကိုသဘောကျဆိုရင်ဒီမှာဟိုပူပြီးတော့သဘောကျတယ်လို့သုံးလို့ရင်တော့ပူမှန်မယ်ထင်ပါတယ်ဘာလို့ဆို NLD ကိုသဘောကျဆိုတော့ကျွန်တော်ပါတီကိုသဘောမကျဘူးလားအဲ့ဒီလိုမဟုတ်ပါဘူး။ဟိုဂျန်နဲ့ပါတီတွေမှာလည်းသူ့ရဲ့သူ့အာသာခြင်းနဲ့သူရှိကြပါတယ်။ဒါပေမဲ့ကျွန်တော်ကတော့ဟိုပုံကိုယ်ဇွဲရပဲပြောပြောဟိုနိုင်ငံတော်အတိုင်ပင်ခံလုပ်တဲ့ဒေါ်ဆတ်စုကြည်ကိုပို့ပြီးတော့ crazy ဖြစ်တယ်ပေါ့ဗျာ။ပို့ပြီးတော့ယုံကြည်တယ်ပေါ့။အဲကြောင့်မို့ NLD ကိုကျွန်တော်ကတော့ရွေးချယ်လိုက်တာပေါ့။ရလိုက်ရတော့ကျွန်တော်ကရွေးချယ်ခံခြင်းမခံမယ်။သို့တော့ကျွန်တော်ကတော့ပါတီကနေကိုနိုင်တဲ့ဘက်ကနေအပီးသွားမှာပါကျွန်တော်တို့ရဲတပ်ဖွဲ့တစ်ချောင်းလုံးမှာအထက်အကြီးကြီးကြီးတွေပေါ့ဗျာမင်းတို့ငါခိုင်းတာပဲလို့ဆိုတာမျိုးအမိတ်နဲ့အဲသွားတာကြီးပေးလိုက်တဲ့အမိတ်ဟာဥပဒေနဲ့မညီတဲ့အမိတ်မျိုးဖြစ်လာတဲ့ခါအောက်ကကြောက်လို့တာအဲလှုပ်လိုက်မယ်တစုံတစ်ခုအချောင်းတစ်ခုခုရှိလို့မျက်စိမိတ်ကြိတ်မိတ်ပြီးတော့လှုပ်လိုက်ရပေမဲ့ဒီလှုပ်လိုက်တဲ့ဟာနဲ့ပတ်သက်လို့ပတ်သက်တဲ့အတိုင်းဝိုင်းတွေမိသားစုတွေရောက်တော့တခြားပြည်သူတွေရောက်တော့အများကြီးနစ်တာလေဒါကလူခွင့်ကြီးချိုးဖောက်တယ်လို့ကျွန်တော်တို့ကမြင်တယ်ပြရတဲ့အမိန်ကိုတောင်းဝန်အောင်ကြေဝန်အောင်ထမ်းဆောင်ပါမိဆိုပြီးတော့တစ္ဆာဆူထိုင်းမယ်မင်းဟဲ့ရဲရရှိတယ်ဟဲ့မင်းလူတတ်တတ်လိုက်လို့ရမလားအဲ့လိုအမိန်ပြီးလို့မရဘူးလေဒါဥပမာတစ်ခုပြောတာပါပြရတဲ့အမိန်ကဥပမာနဲ့ညီပြီးတော့လူခွင့်ကြီးရှိရမယ်စံချိန်အပြည့်ဝကြီးစံချိန်စံညုံးမမိတော့မှဥချင်းစာတရားနဲ့စာနာမှုထားပြီးတော့ဆောင်ရွက်ဖို့လိုတာပေါ့ဗျာအဲဒီသဘောမျိုးလေးတွေပေါ့အဲ့ဒီအချက်ကရတဲ့ဖွင့်မှာတော်တော်လေးတွေ့နေရတယ်ပြောမယ်ဆိုရင်တော့ကျွန်တော်တို့ရတဲ့ဖွင့်တာဝန်ထမ်းဆောင်တော့ကတော့ဥပဒေနဲ့အညီပဲကိုအကောင်းဆုံးဆောင်ရွက်ခဲ့တာပဲမိသူကမှမချိုးဖောက်ခဲ့ပေါ့ကိုကအဲ့လိုနေခဲ့တော့ချိုးဖောက်တဲ့လူတွေရှိလို့လဲဒါရတဲ့ဖွင့်ကဂုံတိခါကြတာပေါ့အဲဘယ်သူတွေချိုးဖောက်လဲဖော်လဲဆိုတာပြည်သူတွေကကြီးတဲ့ကိစ္စတွေမှာပြည်သူတွေသိတာပေါ့ကျွန်တော်တော့ပြောစရာမလိုဘူးဒီလိုမှဖြစ်သွားတဲ့ဒီဗီဒီယိုရကလေးမှလေးကိစ္စဆိုရယ်ဒါရဲတပ်ဖွဲ့ဆောင်ရွက်ချက်ကအများကြီးပြောစရာဖြစ်တယ်ဒါကဒုက္ခရေချိုးဖောက်တာပါပဲကိုတပ်ဖွဲ့ဝင်တွေကမှားနေကိုတပ်ဖွဲ့ဝင်တွေဟိုထိရောက်အောင်အရေးယူရမယ်လေထိရောက်ရောက်အရေးမြူပြစ်မှုနဲ့ပြစ်တာမမြောက်ဘူးလို့ယူဆနေရင်တော့ပြည်သူကတော့ရဲတပ်ဖွဲ့အမြင်မှနေမှာပဲတော့ဒီအဲ့ဒီထိတ်တန်းရာချီကြီး၃ယောက်ကိုဟိုရာထူးထိုးရာဆိုင်နေဆိုပြီးတမရယုံကတော့ထုတ်ပြန်တာပဲရဲတပ်ဖွဲ့အဲ့လိုအဲ့ဒီလူတွေငါတို့အရေးယူလိုက်ပြီဆိုပြီးပြည်သူကကျင်းတယ်မကျင်းဘူးပြည်သူမကျင်းနဲ့အဲ့ဒါတိတ်ခါဆက်ကြတယ်ပြစ်မှုနဲ့ပြစ်တယ်မမြတာဘူးလို့ပြည်သူတွေအရသားလုပ်တဲ့ပြည်သူတွေကိုယ်တိုင်နားလည်နေတာကိုအဲ့ဒီလက်ရှိပြည်ထရေးဝန်ကြီးအစ်တတွေကတော့ဒါသဘောပေါက်အောင်ပါလေရဲတပ်ဖွဲ့ကိုအမှန်တကယ်ဂုံတိတ်ခါတက်ဆေဖို့ဆိုရင်ဒါမျိုးလေးတွေသဘောပေါက်ဖို့လိုတာပေါ့ဗျာဒါဥပမာလေးထားပြတာပါကျန်တဲ့ကဝေးပါတယ်ဒီရဲတပ်ဖွဲ့ကိုအဲ့ခုနပြောတဲ့ထက်ကနေအသွင်ပြောင်းရောက်လာတဲ့လူတွေနဲ့ပတ်သက်ရချီးကျူးစရာကောင်းတာတွေလည်းရှိတယ်။ဘာချီးကျူးစရာကောင်းလဲဆိုတော့သူတို့က management mind မှာအတော်နန်းနေနေနေဆောင်ရွက်နိုင်တယ်။အဲ့ဒီကူကတော့ချီးကျူးတယ်။အဲ့ကျန်တာတော့သူတို့ကလာတဲ့ခါတော့အသက်ငယ်ရွယ်အပိုင်းနဲ့ဆင်းလာတာ။ထိတ်ကနေဆင်းလာတဲ့ခါတော့ကျွန်တော်တို့ရဲတပ်ဖွဲ့ရာထူး
ดูเรื่องปุ่นนะฮะผมอยู่กับแม่สื่อเนาะจันทร์รู้บ่เปล่ากระโดดปุ่มตัวละบ่ยารู้จะพิวจีตัวเลยเที่ยวดูนี่ยาจีนเลยนี่ยาเลยเลยไอ้ดูเที่ยวไปยาวเลยยารู้ว่าตัวนี่เลยนี่เลยไอ้ดูตัวรู้ไอ้จะพูดดูเรื่องเที่ยวกันนี่อะไรเขาดูเอาเชียร์เด็ดเด็ดเย็ดพ่อหนุ่ยเอาดูนี่ยาไม่ยาหรอกตัวรู้ตั้งกูเที่ยวไม่ยิ่งเงยบีดูกูเที่ยวยารู้จีเรียนนี่ยาเอาดูตัวรู้မရှိမှဆိုလို့ရှိရင်သူတို့မရှိမှဆိုလို့ရှိရင်ဘယ်လိုမှအောက်ထည်ရတဲ့စစ်စစ်တရားနေရာရဖို့အကြောင်းမရှိဒီပုံစံကိုမောမကြတာလေအတိအကအချက်တစ်ချက်ပါပါဒါဥမာလေးရတုတူပိုင်းဆိုင်ရာနဲ့ပြောသွားတာပါတချို့စစ်တပ်ပိုင်းဆိုင်ရာတော့အတွင်ပြောင်းလာတဲ့လူတွေရဲ့စစ်တပ်ပိုင်းရောက်တော့ဘာမှမမာနတွေ့တယ်ဘာမှနတ်တွေ့လဲဆိုဥမာသူတို့ကကိုယ့်တဲ့အတငယ်မြဲငါတို့ကမင်းထက်ရတုကြီးတယ်အာငါတို့ကဒီနိုင်ငံရဲ့နံပါတ်1အဖွဲ့စည်းကနေမင်းတို့စီကိုဆင်းလာတာဒီသဘောတရားတွေသူတို့မှမာနပါလားအိမ်မာနာဟာရဲတပ်ဖွဲ့ဝင်နေတဲ့အဓိကပြဿနာတက်စီတဲ့အချက်ဖြစ်တယ်။သူပြောင်းလာတဲ့လူတိုင်းအားလုံးလို့ကျွန်တော်မဆိုလို့ပါဘူး။အရန်တော်တဲ့အသွင်ပြောင်းတဲ့လူတွေလည်းကျွန်တော်စုံဘူးပါတယ်။သို့တော့အများစုကတော့ခုနပြောတဲ့မာနာတရားလေးတွေနဲ့ရှိတဲ့ခါတော့ကျွန်တော်ရဲစစ်စစ်တွေနဲ့တခါစားတာမဖြစ်တာကိုသတ်တူရပါဘူး။